Nayalo, Baho, Yonga, Go, Dwale. I don't know, Amen. Now, the thing shall do the Kajero, shall Ningalives go. No, I am a Lama. Amen. So, she is a man, talk out of them. Amen. Amen. Chila in Tita, hello, no. Alo Yeshua Mane Chibale, Alo Piagon Chibasi, Genogano, the Geomachine, O Genobowaga, Nege Bima, no, Selimita, Bowaga, Shinda Hanima Genoga, Twapima, Sita, the Mata Marotema, no, Chibi Lana Chile. So, Owama, Tujo, Yaji Shide Kamawono, Genobowaga, now so. Longwa Soviet Tapima, Lambe, a city of Dora Pigan. Edagu, Genogu, a chimney, no, Genogu, Lekande, Genogu, Yamle, the King Yeshu, County Mingla, whatever the days ago, you know, Mowinga, Money, and Little Shila. So I might look at the Tudekama, a Yambe, Konaya, Tutu Jajano, Jambai, Yane, Yoguro, Dilaro, Shibu. That means you know from a flashing comment in the jungle, you know, a truth that we can't see. Virekama general Lusuro, Ilu Killa, Lekajero, Majumbo solution general, Jumbo, the Architect, Chile. Viva de Yobia and Tonde Pere. That means you know, go to it, but do it, Tire Kajero, Lekambu, a Yankee Care. That means go to it, Kajero, the Dolly, now Java, a pioneer, Shida, or no. So, the nature of one of sheep and a legend of the Gavin country. Along of Yashi to come to Bivasi, the Gavin Chisu de Marelo. So, you know, a truth that the country at the church she. Any that the Macan born, no, Jan by the Bible of Hatching. Ella, Picare Lama, where she did a motor cook that the country. Era Pika Genova, people there at the Kame, we know Punjab, which is the Duame. Master Kumio Sana, Senaleman, Gerone to Lysus in Banero. Amuya Ricala night, Amuya Ricala night. Alonso, Amuya Ricala night, Amuya Ricala night. Nabu Patanapulo, Nabu Patanapulo, Nari, Edone, Dendile. Nago Chimon Lemu, Mingomui, Hallelujah. So, General, you can allow John May at the end of selling it with Jesus or Chimon May, Subima, General Sissin Hare. Suletan, be my editor, budget, Sutan Megama, Yala. You know, General D. Jama solution, selling it a dream man. General at the end of Upai. Me go yabu le pita. So at the end of that, selling it to my swing. Nani allow young Suya pita. Patamata Niama Chumni Nire, Dutia Nima, Lady Nire, not the Dianima General. Nani Nire, Saturday anyway, you Pateka Zero. Tana Purekama, any new machine. Chichimama Pide at the end of the Yaloma, General. Belum Magumi, Deapin, Ama Biriapin, the Kajan, Amu, Taikaya, Religion, Joyana Pide. So the Cholu solution belongs to yours, Erela Lekama. So at the end of Lima, Tuam Bibisuno, focus if they not need a lalo Birika. Jano Majabu, Suramio, the Genano, Mahoba, Tire, like Elidoni. So next time she at the end of last Suramio. Who Napiam in Napiam Suno. Lesa Mashiu, Atenda de Arne, Matimata Arne, Chanora Baba, people who will do yours. Chanora New Mata, the Papa Piti Uro. Amen. The Pati no general thing by Nero. Anyway, young teaching at your life. Again, the Papa Lepino. Edinia Yapu to China. Hallelujah. Edinia, the Galachina, Eddie go down. That makes China and a Cajero. Eddie got Chile Kama. Losing say our machine. Chile, Eddie Nicola, Nicola, a chain, Dame,
အိမ်ကအစုပ်တစ်လုံးပဲရှိတယ်ပြီးတော့ခြုံပြီးပဲအဲ့ဒီမှာခြုံပြီးသားဆိုတယ်အဲ့ဒီခြံထဲဝင်လို့ရှိခရုအကြီးကြီးတွေယုံစရာသားကောင်းတာဖြစ်တယ်အဲ့လိုမျိုးတွေအိမ်ကလည်းအစုပ်ဒါပေမဲ့ကျွန်တော်အဲ့ဒီနေရာမှာသာသနာစားတော့အဲ့ဒီနေရာမှာတစ်ခေါက်ကျွန်တော်ရောက်နေတယ်အဲ့ချိန်မှာတော့အဲ့ဒီအိမ်မှာပလောင်တွေမိသားစုတစုတွေကျွန်တော်အဲ့ဒီခြံသားတွေကြီးကြောက်တဲ့တမျိုးလုံးကိုမြင်ရတယ်ဝေးတော့မြို့နဲ့လည်းမဝေးဘူးအစွန်လည်းမဟုတ်ဘူးအရန်အချက်ချာကြတယ်အဆောက်အဦမရှိသေးပေမဲ့တနည်းကြလို့ရှိရင်ကြီးမားတဲ့လုပ်ငန်းတွေကျေပြန့်တဲ့လုပ်ငန်းတွေလုပ်လို့ရတယ်ဆိုတာကို vision နဲ့ဘုရားခင်ကကျွန်တော်ပေါ်ပြတယ်အဲ့မှာဒူးထောင်ကကျွန်တော်တို့အိမ်မှာဆူတောင်းခဲ့တာဖြစ်တယ်ပထမတာကစာတော်ကကျွန်တော်ဆူတောင်းခဲ့တယ်နေ့တော်ကြာသွားတဲ့ခါကျတော့အဲ့ဒီနေရာကိုကျွန်တော်၅ဘူးဖြစ်လာတော့အဲ့ဒီအိမ်ရှင်ကတော်ချမ်းသာတာဖြစ်တယ်အိမ်က၄၅လုံးရှိတယ်သူကခြံနေတဲ့အများပိုင်တာဖြစ်တယ်ဒါနဲ့သူ့ခြံကိုသူကဘာဖြစ်လို့ကျွန်တော်ခြံကိုလိုချင်တာလဲတဲ့တော်မေးကျွန်တော်ကခင်ဗျားခြံမှာနေမယ်တကယ်နေမလားတဲ့သူကကျွန်တော်အဲ့ဒီခြံမပြောင်းခင်ကျွန်တော်နေတဲ့အိမ်ကတော့တော်တော်ကောင်းတယ်တလားကို9500တာဖြစ်တယ်ရီလောင်းအိမ်တာရီချူခန်းတိုက်အိမ်နဲ့နောက်မှာအဆောင်နဲ့အရန်ကောင်းတာဖြစ်တယ်အဲ့ဒီအိမ်တော့အတင်းတော်လည်းငါးပေးတယ်အိမ်ကဒါပေမဲ့ဖြစ်ချင်တော့အဲ့ဒီအိမ်လည်းအရင်တော့ပြည်တစားမှနေပြီးဘူးတဲ့နေရာဆိုတော့အဲ့ဒီကတော့တအားလို့လူချင်တယ်ဒါပေမဲ့လူတွေကလေခဏခဏလမ်းမပြီးမှရောက်လာတယ်ဆိုတော့တချို့လူမကြီးမငယ်နဲ့ရောက်လာကျွန်တော်မှလည်းတပီးပြူတွေ3-4ယောက်ရှိတယ်ဆရာမလေးတွေရှိတယ်ဆိုတော့လေဖြည့်ရှင်းရတာမလွယ်ဘူးအဲ့ဒါနဲ့တခါလေကျွန်တော်မနေ့ညဆိုလဲတန်တကားလာခောက်ပြီးလာခောက်တဲ့ခါမှာတွားပြီးမှဖြည့်ရှင်းရတာအဲ့ဒါနဲ့မနေ့အစောတန်တကားလာတော့တွားကြည့်တဲ့ခါမှာကောင်းမငယ်ငယ်လေးတွေပြည်တစားမလေးတွေပေါ့သူတို့ကအဲ့ဒီနေရာမှာအရင်ကပြည်တစားယုံဖြစ်ဖို့တော့အဲ့မှာသူ့ကိုဦးစီးဦးဆောင်တဲ့ဦးစီးမိုးရှိတဲ့နေရာဆိုတော့အဲ့ဒီမှာပဲသူတို့တကယ်လာပို့တာလေကျွန်တော်လည်းထွက်ပြီးမှရှိမှဆိုင်ဘုတ်ကိုချိန်ထားတယ်ဆိုင်ဘုတ်ဘယ်လောက်ကြီးလူတွေလည်းဆိုင်ဘုတ်ကိုမကြည့်တာအဲ့ဒီညာပဲဝင်လာတယ်ဒါလည်းလို့ကျွန်တော်ဒီညမြင်နေတယ်ပြောင်းမှဖြစ်နေဆိုပြီးမှအဲ့ဒါလည်းခုနေရာကြည့်လိုက်တော့မျက်စိနဲ့ဒီတိုင်းကြည့်လိုက်တော့ခြုံပဲကြည့်လိုက်မက်ဆီအောင်ရှိဒါပေမဲ့ကျွန်တော်လည်းဆူတောင်းတယ်ဘုရားကြီးကျွန်တော်ဆူတောင်းပြီဆိုပြောင်းဖို့ပဲအဲ့ဒီနေရာပြောင်းဖို့ပဲတာလို့ဆိုဖို့ရတာဖြစ်တယ်အဲ့ဒါနဲ့ဘာပဲပြောင်းမယ်လို့ကျွန်တော်ဆုံးဖြတ်ပြီးမှအဲ့ဒီအိမ်စုပ်ကိုတွားပြီးမှအဲ့ဒီအိမ်ရှင်နဲ့တွားပြောပြီးမှကျွန်တော်စာချုပ်တယ်ဈေးကတော့ပေါ်တယ်1000ခွဲပဲအိမ်ငါးခါ1000ခွဲခုမှကျွန်တော်9000နဲ့ဒါပေမဲ့ကျွန်တော်ပတ်စံတော့အတင်းတော်နေပူပြီးပတ်စံဖြစ်တယ်ကျွန်တော်အနေနဲ့အတင်းတော်နေပူပြီးပတ်စံနဲ့ဒီပြီးဆုံးတဲ့အိမ်မှာကျွန်တော်စစ်နေလဲရတယ်ဒါပေမဲ့ပြောင်းမယ်ဆိုအရန်ပင်ပန်းရမှာပဲဖြစ်တယ်ပင်ပန်းမယ်ဆိုတာပြီးတယ်ဒါပေမဲ့ဘုရားခင်ကပြောင်းခိုင်းတယ်ဆိုကျွန်တော်ပြောင်းမယ်ကျွန်တော်ကအဲ့ဒီနေရာကောင်းကောင်းပေါ်မှာအေးရှင်းတတ်ဖို့မဟုတ်ပဲနဲ့အဲ့ဒီကြောက်မဲမျိုးမှာရှိတဲ့ရှမ်းလိုမျိုးပလောင်လိုမျိုးတဲလိုမျိုးတွေယေရှုခရစ်တော်ကိုနဲ့ထိတွေ့ပြီးမှသူတို့ဒီထောင်ရအတ္တရဖို့အတွက်ဟောပြောဖို့လိုတယ်ဟောပြောတဲ့ကကြားမယ်ကြားမှယုံတယ်ယုံတဲ့ကမှလက်ခံလာတယ်အဲ့ဒါဘာနိုင်ရှိတယ်အဲ့ဒီပျောက်ဆုံးသောဝိညာဉ်တစ်ခုရဲ့တာမိုးဟာစัจ java အားလုံးတဲ့တာမိုးရှိတယ်ဒါပေမဲ့အဲ့ဒီအတွက်ကိုပိုင်ဒီကွက်ဒီနေရာကြီးမရှိသေးဘူးမရှိသေးတဲ့အတွက်ကြောင့်စာပြီးလုပ်ရမယ်ပင်ပန်းတယ်ဆိုတာသိတယ်ဒါပေမဲ့ကျွန်တော်စာပြီးမှအဲ့ဒီအိမ်ရှင်ကလည်းဖြစ်ချင်တော့အရန်ပွေတာဖြစ်တယ်အဲ့ဒီကမိမမတိတဲ့နာမည်မဖော်တဲ့မိမလည်းအများကြီးရှိတယ်အဲ့မှာတားဖွားဆရာမကတော့မှတားတယ်တော့ဝါလို့ယုံကြည်လို့လေဟောခင်ဗျားတို့အိမ်ရှင်ကလေသူ့အားဖြင့်ကလေးမွေးတာကျွန်မမွေးပြီးတာနဲတာမဟုတ်ဘူးလေကျွန်တော်ပြောပြအမေမဖော်ပြနိုင်ဘူးလေအများရှိတယ်အဲ့ဒီအိမ်ရှင်ကအဲ့လိုဖြစ်တယ်ဆိုတော့ကျွန်တော်နဲ့ခင်တယ်သူနဲ့တွေ့ပြီဆိုအိမ်အကြောင်းပြောတယ်သူခြံကောင်းတဲ့အကြောင်းကအယောင်းဝယ်မှာဒါပေမဲ့ကျွန်တော်သူခရစ်တော်အကြောင်းကိုပဲကြီးစုတရားတွေလည်းကျွန်တော်သူ့ကိုပြောပြတဲ့အခါမှာသူပါပြောတယ်ဆိုတော့တရက်ကျွန်တော်စီလာတယ်ဒီမှာခင်ဗျားနဲ့တွေ့တဲ့နောက်ပိုင်းမှာလည်းကျွန်တော်စိတ်ကလည်းတစ်ခုပြီးတစ်ခုထူခြားမှုတွေရှိလာတယ်ဆိုပြီးပြောလာတယ်အာမင်အာမင်ဒီကြတော့သူ့သားနဲ့ရံဖြစ်တယ်ရံဖြစ်တော့
အိမ်မှာမနေချင်တော့ဘူးတဲ့ခင်ဗျားရှိပဲလာနေတော့မယ်ကျွန်တော်စီလာတဲ့ကကြည့်တော့နေချင်ကြတော့မကောင်းဒါပဲကျွန်တော်အထင်းမှာရှိတဲ့နှုတ်ကပတ်တော်ဟာနေရာတိုင်းမှာမရှိဘူးအာမင်ဟာလေလုယာအဲ့ဒါနဲ့တော့အရန်တောင်းတလာတယ်ဖြစ်တော့အဲ့ဒီအိမ်ကလေကျွန်တော်တန်ရှင်းလုပ်တယ်ရည်နဲ့စီကြားပြီးဆိုတားနေလို့မရောက်တော့ချစားလာဆိုတော့ကြုံကြနေတယ်အဲ့ဒါနဲ့ဒီဘောကတော်မေရီနဲ့အဲ့ဒီရှာမဘုံတော်သူတို့မြောက်လာတယ်ဆရာနီမဲသွားကြည့်မယ်ဆိုလာကြည့်တော့အပြန်ကြတော့မှအဲ့ဒီရှာမဘုံတော်ငိုတော်ငိုတယ်လို့ပြောတယ်အဲ့ဒီမှာအမှုတော်ဆောင်နေရမလားဒါသူတို့အမြင်မျက်စိနဲ့အပေါ်တနခါအမြင်အာမင်ကျွန်တော်တော့အဲ့ဒီအိမ်မူမြင်တာမဟုတ်ဘူးဒီညာဝင်းကျဲတဲ့အချက်ကြာဆူတောင်းရင်လွတ်လွတ်လပ်လပ်နဲ့ကြိုက်တယ်လို့ပေါ့ကြိုက်တယ်လို့ဆူတောင်းလို့ရတဲ့နေရာအတိအကျအဆောင်ကိုစောက်မယ်ဟာလေလုယာအဲ့ဒါလေးကိုပြင်တဲ့အခါမှာယုံကြည်ခြင်းနဲ့မောတာပေါ့ဒါပေမဲ့မမောဘူးဟာလေလုယာအဲ့ဒါနဲ့အဲ့မှာပြောင်းဖို့ဖြစ်လာတော့ကျွန်တော်အသေးသားရပါပြောလို့ဆိုတော့ဆရာကမျက်စိနဲ့ကြည့်ပြီးကြိုက်တာလေဘာမှလည်းမရှိဘူးကျွန်တော်အဲ့မှာတော့လည်းမပြောင်းခင်ဒီမှာဆိုကျွန်တော်အဲ့မှာစူတောင်းတယ်ကိုလိုစူတောင်းမျက်စိမိတ်လိုက်တော့ယူပါရုံနဲ့ရတယ်မျက်စိဖွင့်လိုက်တော့စုပ်ပြတ်နေတာအကုန်လုံးနေချင်းစရာမကောင်းဘူးအဲ့ဒါလေစားပြီးမှကျွန်တော်ပြောင်းလာတဲ့အခါမှာမပြောင်းခင်ဒီမှာတန်ရှင်းလုပ်တယ်လမ်းတွေကလည်းမကောင်းဘူးမျက်တွေပေါက်ပြန်တယ်အရင်ကကျွန်တော်ရှိမရှိတဲ့ဝက်စားလေးနဲ့တတ်ပြည့်နေတတ်တယ်နော်ဘုဖနာကတော့တရားပဲရှိတယ်ရှယ်တိုက်ထားတယ်အိမ်ရနဲ့တောက်ပြန်လူပြအထင်ကြီးတယ်တချို့လူဆိုအိမ်ဒီပိုင်းလာရောက်တယ်ကျွန်တော်စီမဆာအများရှိတယ်လို့ထင်တာကျွန်တော်ဆိုင်ကရှိနဲ့ဆိုင်ကစီပြလို့တွန်းနေရတဲ့ခါလေးအချင်းချင်းပဲဒါပေမဲ့ပုံစံကြည့်တော့အထင်ကြီးစရာလေးဖြစ်တယ်အဲ့ဒါလည်းကြီးစုတော်ပါပဲဟာလေလုယာအဲ့ဒါနဲ့စူးနေမုန်းနေနေတဲ့လူကအဲ့ဒီနားမှာကုန်းကွာနဲ့မျက်တွေရှင်းပြီးမှမျက်တွေပေါက်လာကြည့်ကိုတော့ရှက်လိုက်တာပေါ့နော်စိတ်ထဲမှာတော့ရှက်နေတာအဲ့မှာဒါနဲ့အထေဝင်းညာခေါ်လာပြီအဲ့ဒါနဲ့ရှီးတဲ့ပိုက်ဆံလေးနဲ့တွတ်ဝဲပြီးမှအဲ့ဒီအိမ်စုပ်ပေးနာမှာဒီလိုအဖြီချလိုက်တယ်ချပြီးမှဟောပေါ့ဝလုံး၃လုံးလောက်နဲ့ပေါ့အစားတော့ကနေလေးပဲလုံးမလို့ဒါပေမဲ့ဘယ်လိုဖြစ်လာလဲမသိဘူးစိုက်ပြီးအားမရပြန်ချက်လိုက်တယ်ပြန်ပြီးလိုက်တယ်အဲ့လိုမျိုးတွေလုပ်လိုက်အကြီးကြီးဖြစ်သွားတယ်သူကလည်းမလောက်ဘူးအပေါက်ကြီးဖြစ်နေတယ်ရှင်းတယ်လောက်နဲ့ပဲမိုးတာဟုတ်မရှိသေးတဲ့ဒီတိုင်းထားတယ်အဲ့ဒါနဲ့တဖြည်းဖြည်းနဲ့တွတ်တရားနဲ့ပြည်လာတော့ကြားမှာမိသားသွားရှောက်တယ်မိသားရှောက်တော့ကျွန်တော်တို့ကြောက်မဲတော့ဘာလို့ဆိုတော့ဂိုင်းကနာလေးတအားပဲခွဲချတာဖြစ်တယ်အရာနဲ့လှုပ်ဆောင်တဲ့ခါမှာလုံးဝလူရကန်ကွက်တာတွေတိုက်ခိုက်တာတွေတအားများတာဖြစ်တယ်ဒါပေမဲ့ခက်တီတီနဲ့ကျွန်တော်မိသားသွားရှောက်တော့မိသားရလိုက်ပြီမိသားရတော့စီးတဲ့ပိုက်ဆံတဲ့ခါလဲတသိန်းကြော်လေးရတော့အဲ့ဒါမိသားတက်သူတို့လာတက်ပြီးမိရလေလေးလုံးနဲ့ဖြန်းချစ်ပြီးလို့ပဲပါဘယ်လေးအဲ့ဒါနဲ့ကျွန်တော်မနေ့စောရေးထားဒီမှာအဲ့ဒီတောင်ပေါ်မှာသွားဆူတောင်းတယ်ဆူတောင်းပြီးမှတော့ကပတ်တော်ရွှေဆူနေဆူတောင်းတယ်နော်ဖျားကလည်းကျွန်တော်တို့အဲ့ဒီမှာလမ်းဆန်းချစ်လို့ပြောပြီးတယ်တမောတရားရဲ့ကြွေဝချင်းဒီတေးပဲတော့လဲလာမယ်ဟာလေလုယာအဲ့ဒီလိုဖိုင်ဖက်နဲ့အားပဲခေါ်လာရတယ်ဖြစ်ချင်တော့အဲ့ဒီနေ့ကျွန်တော်ရှင်မှာလာမလဲဘူးတဲ့ဒေါ်ဆွေဆိုတဲ့တရုတ်အပွားတယောက်လာလေအရန်ကျင်တယ်သူ့တမီးပါလာတယ်သူ့တမီးကမန္တလေးမှာနေတာဖြစ်တယ်ကျွန်တော်ရှင်တစ်ခေါက်မှလာမလဲဘူးအဲ့ဒါနဲ့ကျွန်တော်ရှင်မှာရောက်လာတော့ကိုကြည့်ပြီးနဲ့တော့လည်းဆရာရဲ့သူ့ထောက်ဝင်တော့တဲ့ကျွန်တော်တို့ပတ်စံ900ပေးလိုက်တယ်ပြီးတဲ့အခါကျတော့အဲ့ဒီမတိုင်ခင်ပြီးမှကျွန်တော်မီးရဲမလင်းတော့ခုနကလိုပဲရှူနေမိုးနဲ့တေချာပြင်ပြီးမှမြို့လေသွားပြီးမှဟိုလက်စီပစ္စည်းဆိုင်မှာကျွန်တော်သွားကြည့်တော့အဲ့မှာအယောင်မင်းကလေးကြီးဆိုကျွန်တော်ပုံစံကြည့်လိုက်ကျွန်တော်နောက်လိုက်တယ်လိုက်ပြတယ်ဘုရားကျွန်တော်ကတ်တဲ့ဒါဘယ်လောက်လဲအခုဝယ်မယ်လို့ပေါ့နော်ဆိုတော့ကျွန်တော်လူချင်းတဲ့9ကီလိုဝါဆိုလို့2သိန်းခွဲလောက်ရှိတယ်
နောက်ဆုံးယူမဲ့ယူလာတော့လာယူမယ်တော့နောက်ဆုံးလာယူမယ်သူပြန်သွားတာဆိုအဲ့ဒါခုနငွေ9000ပေးတဲ့အမျိုးသမီးကဒီဟာနဲ့တွတ်ထပ်တယ်တဲ့နောက်ထပ်လက်သိန်းထပ်ပြီးမှတော့ဒါကကျမရဲ့စေဖို့တူဖြစ်တယ်ဆိုမှန်ကျွန်တော်လည်းထဲမှာ9000ရှိတာနဲ့ရှင်အဲ့ဒီများမျက်စိသွားဝယ်လိုက်တာဖြစ်တယ်ဟာလေလုယာအဲ့ဒီများစိဝင်ပြီးမှခါလေထိလိုက်တဲ့ခါမှာခုနခရမ်းချင်းဒီလေးလူလင်းတဲ့ဟာကလုံးဝအတိတော်တော်ဝါဖြစ်သွားတယ်ဟာလေလုယာဘာဖြစ်သွားလဲအဲ့ဒီကျတော့အတင်းသားတယ်နည်းနည်းလှုပ်ရှိလှုပ်လာဟာလေလုယာနည်းနည်းအားရှိလာတယ်အဲ့ဒါနဲ့အားရှိလာတော့အဆောက်ကကျွန်တော်တို့တွတ်တင်နဲ့တွတ်မိုးတွတ်ကားနဲ့အရှိပဲအိမ်မှာပေလေးစင်ဒီလိုကျတော့ပေနေစီတွတ်တင်ခဲ့တယ်တချို့ကကြည့်တယ်အဝေးကြီးပါလဲတဲ့ workshop လာတဲ့အဲ့ဒါဂူတော်လာအမျိုးမျိုးပေါ့အဲ့ထဲမှာကျွန်တော်တို့ကတနစ်တော့မချီးမွမ်းလိုက်ရပါဘူးအဲ့ဒီကအပေါ်မှာတနေရာမှာပြန်ပြီးမှကျွန်တော်တို့ယုံကြည်ခြင်းနဲ့ကျွန်တော်ဆုတောင်းခါတစ်ခါလုပ်တယ်ကိုယ့်ကိုစောက်ထားတာတွတ်မိုးလေးတွေနဲ့မိုးထားတယ်ကျွန်တော်အိမ်တာတက်နေတော့လေဘွေရတိုက်ရတယ်လေဘွေရတခြားနေရာမတိုက်ဘူးအဲ့ဒီနာပဲတိုက်တာတိုက်လာပြီးကျွန်တော်စူတောင်းခါနာတွတ်ဒီအကုန်မသွားတာတွတ်ဒီအားလုံးဟိုအနည်းကြီးပြန်နေမှခါတယ်ဟိုလိုင်းချိပေးပြီးပေါ်မှာကြာလူတွေပေါ်မှာမကြာလို့တော့ကြည့်ရပါဘူးလားတွတ်အဲ့ဒါကျွန်တော်အမိုးကစူတောင်းတဲ့အမိုးကကျွန်တော်ဒီလောက်စူတောင်းတာဘာဖြစ်လို့ဒီအမိုးပြန်သွားတာလဲတကယ်တော့ဘုရားရှင်ကောင်းချီးပေးချင်တာဖြစ်တယ်ဟာလေလုယာအဲ့ဒါနဲ့နောက်မရတော့ကျွန်တော်ဒီတခါတော့ပြန်လုပ်ပြအောင်လက်သမားခေါ်မယ်ဆိုပြီးလက်သမားခေါ်ဟာလေဟိုစာမဆူတောင်းခါတယ်ကျွန်တော်ပုံစံကဟိုဒီလိုအကျဲတော့ဒီလောက်ပေါ့အရှိရတော့ဒီပလေလောက်ပဲရှိတယ်အဲ့လိုပဲကျွန်တော်လက်သမားခေါ်ပြီးမိုးခိုင်းထားတာအကုန်လုံးတန်နေရက်သူကလည်းမန္တလေးမှာမာလိုက်သေးတယ်အကောင်စားဒါပေမဲ့အပြည့်မဟုတ်ဘူးဒီလောက်စားကြည့်လိုက်တော့ခြုံရင်းနဲ့ဘာပုံစံရင်းထွက်လဲမသိရတာလူတွေကလည်းအော်တယ်အဲ့ဒါနဲ့ဘယ်ဟုတ်လဲနောက်တစ်ခါကျွန်တော်ကောင်းကြည့်ခိုင်းတယ်အဲ့ဒါနဲ့တပုံစံကိုပြန်ဆက်တာနောက်တစ်ခါဘုရားကိုပြန်ဆက်တာတပီးပြီးနဲ့အခုဘုရားကြောင့်ဖြစ်သွားတယ်ဒါပေမဲ့တဏှာနဲ့တဏှာမတူဘူးမတူတော့ဘာသာမလက်တမပတ်စံတာတော့နောက်ပိုင်းလက်တမမခိုင်းတော့ကျွန်တော်တို့ပဲလုပ်ကြတာဖြစ်တယ်ကိုယ်ကိုယ်တိုင်ပဲအတင်းသားလေးနဲ့လက်တမနေနေလုပ်ကြတဲ့အခါမှာအဆောင်ကတော့ကြည့်လို့တမျိုးတအားကောင်းတာပေါ့လေနော်နောဤပဲပေါ်လို့တကပောက်လည်းတပောက်ပဲရှိတယ်စီမဘုရားရှင်လည်းတကယ်ကောင်းချီးပေးတာပေါ့လေနော်အဲ့ဒီမှာအဆောက်ကတော့အဲ့ဒီပဲပြီးသွားတယ်ဒါပေမဲ့ကျွန်တော်ခြံလည်းမဟုတ်ဘူးအဲ့ဒီခြံသူများခြံကိုခြံလည်းမဟုတ်ဘဲနဲ့ဒီလိုမျိုးလုပ်တာကကျွန်တော်အခုနောက်ပိုင်းပြန်ကြည့်တဲ့အခါမှာကျွန်တော်တော်တက်ပြီးရှိတာပဲလို့ဥက္ကူတော့နော်အချိန်မရွေးမကြိုက်လို့ထားပြန်တော့ဆိုမောင်းထုတ်လိုက်သွားရမှာလောက်ထားတာအားလုံးထားခဲ့ရမှာဒါပေမဲ့ဘုရားခင်ခိုင်းတဲ့အလုပ်ဖြစ်တဲ့အခါမှာတတိရှိနဲ့လောက်လိုက်တာဖြစ်လို့နာခံချင်းနဲ့လောက်လိုက်တော့အခုဆိုလို့ရှိတော့14နှစ်လောက်ကြာလာတဲ့အခါမှာအတင်းတော်လေးအရာအအောင်ဆရာကောင်းလာတဲ့အခါကျတော့အခုဆိုကျွန်တော်ကိုပြောတဲ့အတေနာရဆရာပါမျက်စိနဲ့ကြိုက်တာလေအဲ့လိုပြောတဲ့မိသားစုအဲ့ဒီနေရာကားလမ်းဘေးဆိုတော့အဲ့ဒီအောက်မှာဆိုင်လေးတွေဝင်လို့ရတယ်ဓာတ်စီဆိုင်ကတော့အားရောက်ရဖြစ်တယ်ဘာမျက်စိနဲ့ကြည့်တာလဲဆိုရင်မိသားစုရောင်းခိုင်းတာသူတို့ရဲ့စားဖို့တောက်ဖို့လို့သူတို့လည်းကောင်းကြည့်ပြီးသွားတယ်ဟာလေလုယာအခုကျွန်တော်ပြောတာဘာမျက်စိနဲ့ကြည့်တာလဲဆိုသူတို့အားခွန်အားရတယ်လို့ကြည့်တယ်ဆိုတော့ဘုရားရှင်ကလည်းတကယ်ကောင်းချီးပေးလာတဲ့ခါကျတော့အော်ဆရာကောင်းတယ်ကျွန်တော်သာသနာပြုတဲ့ခါမှာလူအနေနဲ့တော့ဘုရားရှင်ကပြောတယ်ကာလအချိန်တိုင်းဘုရားရှင်ကိုပြေလို့ချီးမြှောက်တော်မူခဲ့ကြတကူချီတော်လက်တော်အောင်နဲ့ကိုကိုလင်းချကြလို့ဆိုအချိန်ကတိပေတပင်ဟာဆိုလို့ရှိတော့သူရဲ့ပြီးချိန်ပွင့်ချိန်ရှိတယ်သူကျူးစားဆောင်လို့ပဲနဲ့ပြီးတယ်လို့ပဲဘုရားရှင်ကငါအတင်းတော်ကဒီဆောက်မယ်ပြောတယ်လို့သူပဲဒီဆောက်တော့တာဖြစ်တယ်ဟာလေလုယာအဲ့ဒါနဲ့ဘယ်လိုဖြစ်လဲဆိုတော့ကျွန်တော်တို့ရန်ကုန်မှာဖိုးဘော့စပယ်နယ်ဆိုလို့ရှိတော့နေရာက30ကျော်ကျော်မှရှိတယ်
တချို့အတင်းတော့တော်တော်ကြာပြီအခုရှိဒီကွက်နေရာမျိုးပြိမှန်တော်နေရာတွေရှိကြတယ်ဆရာထောင်တော်တို့ဆိုသူတို့ကဖိုးတော်ဆိုတော့ရောက်လာတာတိတ်တော့မချသေးဘူးဒီကွက်ကွက်ချန်တော့တစ်ခါလေရတယ်ကြည့်လိုက်မနာလို့ဆရာကြီးနောက်မှလည်းရောက်သေးတယ်အရင်ဆုံးလည်းရသေးတယ်ဆိုတော့ဒါနဲ့ဖရားတကယ်တကယ်ကောင်းနေတာဖြစ်တယ်အာမင်ကျွန်တော်ဆိုတားခံစားရတဲ့ခါလေးဆရာကြီးဆိုလို့ရှိရင်လာလို့ရှိရင်သူကလာရှူသွားတယ်ပြန်သွားပြီကြောက်မဲကိုကြောက်သွားတယ်ဆူလီတောင်းပြီးခုဆိုတာမျိုးမရှိဘူးကျွန်တော်ကစိတ်ရှူပြီးမှအရာကိုမှပလေပေါ်မှာကျွန်တော်ပြောလိုက်တယ်ဆောင်းတောင်းလေးရှိတယ်မှာခင်ဗျားတို့ကလာဆူပဲသွားတယ်ကြောက်မဲကလာဆူတဲ့ဝေးတာကြာနေတာကြောက်မဲကျတော့ကြော်သွားတယ်ဟိုလာဆူတော့ကြောက်မဲတော့မဝင်ဘူးလို့အဲ့ဒါနဲ့ဆောင်းတောင်းလေးကြောက်မဲကလာဆူတဲ့ဝေးတော်ကြီးတယ်ဆရာတကယ်တော့ဘုရားရဲ့ကကျွန်တော်တို့မျက်စိနဲ့မမြင်ရတော့များလဲသူ့ကိုဘယ်လောက်ယုံကြည်တယ်လဲဆိုတာကျွန်တော်တို့ကိုစမ်းစစ်နေခြင်းဖြစ်တယ်အာမင်အာမင်အော်ဆရာတော်အဲ့ဒါနဲ့ဒီတိုင်းဆုတောင်းရင်အတင်းတော်ကြီးကျွန်တော်တို့ဂယုမဆိုင်တော့တယ်ဒါပေမဲ့ကျွန်တော်ဘယ်လိုခေါ်နာရတယ်ဆိုတော့အရင်တော့ကျွန်တော်ကျမ်းစာကြောင့်ပြတော့မှာဆရာမဆူဇန်တို့ဆရာတော်တို့ပြောတဲ့စကားတွေကျွန်တော်ကိုအရင်တီးဆောက်ပေးတာဖြစ်တယ်တာရနာပြုတဲ့ဆရာတပါးကဖျားတဲ့ကသူ့ကိုပြောတယ်ရှစ်ဖြစ်တာပေါ့နော်ရှစ်ဖြစ်တဲ့ကအကုန်ပြာချတော့မက်ဆရာဆိုတာခုမှမရှိတော့အကုန်ပြာချတယ်အဲ့ဒီအချိန်မှာတာရနာပြုတဲ့ဆရာကိုဘုရားကစတော့တယ်အခုဘာမှမရှိတဲ့အရာကိုရှိချင်တာငါဖြစ်တယ်ဟာလေလုယာရှိပြတာမှမဟုတ်ဘူးဘာမှမရှိတဲ့အရှိတာငါဖြစ်တယ်ဘုရားကကောင်းကင်နဲ့မြည်ကျူဖန်ဆင်းတယ်ကုန်ချမ်းမရှိတဲ့နှုတ်ကပတ်တော်နဲ့ဖြစ်စီလို့ပြောတဲ့မှာဖြစ်လာတာကျွန်တော်တို့ကနေ့စားတောင်းနေတဲ့ကုန်ချမ်းရှိလို့ကုန်ချောင်းလို့တာဖြစ်တယ်ဘုရားမကြီးပြီးဆိုတော့ကုန်ချမ်းရှိတယ်အဲ့ဒါအရင်ပြောပြီးမှဖြော်ရင်းနေလို့ကမကြီးဖြော်ရဆိုပြီးရောက်ကုန်ချမ်းမရှိကျွန်တော်တို့လုပ်လို့ဒါပေမဲ့ဖယားရဲ့နှုတ်ကပတ်တော်မဖြစ်နိုင်တဲ့အရာမဖြစ်နိုင်တဲ့အချိန်မှာပြီးဖြစ်စီတာမလို့ဘုရားသူဘုရားရှင်ကျွန်တော်တို့ပိုင်ဆိုင်တော့ယုံကြည်တာသမီးတွေကြတယ်သူဘုရားရှင်နာမတော်ကိုကြည်ပါစေအာမင်ဟာလေလုယာသူဘုရားရှင်ကိုကိုယ်မှာရှိပါအာမင်ဆိုတော့နောက်တစ်ခုကကြွက်ကကိုယ်ဝင်လွယ်တယ်သုံးပတ်လောက်ပဲကိုယ်ဝင်ချက်ကလေးနဲ့တတိလေးပဲသုံးပတ်စင်နာဦးနိလာကိုလာဦးဘယ်နဲ့နိဆေလာဆေနိလာဆေလီဘယ်လောက်လဲမသိဘူးနိချီတယ်ကျွန်တော်သိတာတော့နိနဲ့ချီတဲ့အတွက်ကြောင့်စင်မွေးလာတော့စင်ပေါက်တယ်ကြီးပဲတုတ်ကြီးစင်လာနိနဲ့ချာမရေကကိုဝင်လွယ်ထားတာဖြစ်နိချီပြီးမှကိုဝင်လွယ်ဆိုတော့အမေရိကန်